ပြည်တော်နဲ့အနီးတော်အတွက်မနက်ဖြန်တနက်ထီမိုးလေဝသချင်းနေခန်းမှန်ကြမှာနေရာကွာကြာမိုးတချုံရွာပါမယ်အမြင့်ဆုံးဘူးချိန်မှာ32ဒီဂရီစင်နီဂရိတ်90ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်အနီးတော်အတွက်မနက်ဖြန်တနက်ထီမိုးလေဝသချင်းနေခန်းမှန်ကြမှာလေနေရာကွာကြာမိုးတချုံရွာပါမယ်အမြင့်ဆုံးဘူးချိန်မှာ32ဒီဂရီစင်နီဂရိတ်90ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ် မန္တလေးမြို့နယ်အနီးတော်အတွက်မနက်ဖြန်တနက်ထီမိုးလေဝသချင်းနေခန်းမှန်ကြမှာလေနေရာကွာကြာမိုးတချုံရွာပါမယ်အမြင့်ဆုံးဘူးချိန်မှာ32ဒီဂရီစင်နီဂရိတ်90ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်နောက်နေ့အတွက်ခန်းမှန်ချက်ကတော့မြန်မာနိုင်ငံအလဲပိုင်းဒေသများမှာတချို့မြေအခြေအနေများဆက်လက်ဖြစ်ပေါ်နေပါမယ်ရှင်